ခုတင်ဆက်ပေးမယ့်အားသာသတင်းကတော့မန်ယူကနေဝင်သင်းနဲ့ရိန်းဂျာကနေဝင်သင်းတို့ချန်ပုံငွေခြေစမ်းပွဲကစားဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။မန်ယူကနေဝင်သင်းနဲ့ရိန်းဂျာကနေဝင်သင်းတို့ဟာပြီးခဲ့တဲ့တနင်္လာနေ့ကရိန်းဂျာအသင်းရဲ့ကွင်းမှာချန်ပုံငွေခြေစမ်းပွဲကစားခဲ့တယ်လို့သိရှိရပါတယ်။အဲ့ဒီပွဲစဉ်မှာမန်ယူအသင်းဘက်၌ဗန်ဒါကောင်၊ဒရိုက်ယော၊ဖော်ဂျွန်၊ဟင်နင်ဘတ်၊ဂျွန်ဆန်၊ဂျက်ဖလင်အစရှိတဲ့ကစားသမားများနဲ့လာမယ့်ဇွန်လအတွင်းမြန်မာနိုင်ငံသို့ခြေစမ်းခရီးလာရောက်ကစားမယ်မန်ယူကစားသမားဟောင်းသေးဦးထဲမှာလီရှက်၊ဘလတ်မိုးနဲ့အာဝင်အစရှိသူတို့ပါဝင်ကစားခဲ့ကြပါတယ်ရိန်းဂျာအသင်းဘက်မှာမက်စကွိုင်းဘရိုင်လော့ဒရက်ဂိုရမ်အန်ဒရူးအစရှိတဲ့ကစားသမားဟောင်းများပါဝင်ကစားခဲ့ကြပြီးလက်ရှိရိန်းဂျာအသင်းရဲ့နှီးပြဖြစ်သူမက်စကွိုင်းကမန်ယူအသင်းဘက်ကို 6-2 သွင်းယူခဲ့ပါတယ်မန်ယူအသင်းကိုမန်ယူအသင်းကောင်းဆောင်ဟောင်းရိုင်ရော့စတင်ကနှီးပြဖြစ်တာဝန်ယူခဲ့ပြီးဒုတိယပိုင်းမှာသူကိုယ်တိုင်ကွင်းထဲဝင်ကစားခဲ့ပါတယ်ရိန်းဂျာအသင်းအားရိန်းဂျာနှီးပြဟောင်းဝေါ်တာစမစ်ကနီးပြဖြစ်တာဝန်ယူခဲ့ပြီးအဲ့ဒီပွဲစဉ်ကိုပရိသတ်2000ဝန်းကျင်ခန့်လာရောက်ကြည့်ရှုအားပေးခဲ့ကြကြောင်းသိရပါဗျ။မန်ယူအသင်းတွင်ဖလား3လုံးရာ1999မန်ယူအသင်းမှာဒရိုက်ယော၊ဟင်နင်ဘတ်၊အာဝင်၊ဒေးဗစ်မေ၊ဗန်ဒါကောင်အစရှိသူတို့ပါဝင်ကစားခဲ့တော့လဲရိန်းဂျာအသင်းကိုခြေပနိုင်ခြင်းမရှိဘဲရှုံးနေခဲ့ပါဗျ။အဲ့ဒီပွဲစဉ်ကိုဒေသစံတော်ချိန်မွန်လဲ2နာရီမှာစတင်ခဲ့ပြီးပွဲပြီးညနေပိုင်းမှာနှစ်ဖက်အသင်းမှကစားသမားများနဲ့တာဝန်ရှိသူများညစာစားပွဲတစ်ခုပြုလုပ်ခဲ့ကြကြောင်းသိရှိရပါတယ်။အဲ့ဒီကွင်းဝင်ချင်းမှာရရှိတဲ့ရန်ကုန်ဝင်များကိုရိန်းဂျာရန်ကုန်ဝင်ဖောင်ဒေးရှင်းနဲ့ကုလသမဂ္ဂကလေးသင်ငယ်များခွဲ UNICEF တန်ပေးရတော်မှာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။ Signal သွားစေအစ်စ်ခုမြန်မာနိုင်ငံမှာရနေပါပြီ။ Fluoride နဲ့သေးငယ်တဲ့ Micro Calcium ပါဝင်လို့မမြင်နိုင်တဲ့သွားပိုးပေါက်ငယ်လေးများကိုကူညီဖာတီးပြင်ပေးပါရစေ။ဒါကြောင့်ကြန့်ခိုင်တဲ့သွား၊ဖြူစင်တဲ့ပြုံး၊မွေးပြတ်တဲ့ Green Nut တွေနဲ့Signal Copy Fighter, Twice a day.